sharing lo phit de tu so tadi pe de be chain so yin live live ma ka mu lo tha lai par lo ba so tadi tha bo ama pa tat de pi yin lein na ri chu shi ye bo a da myo li de pyo pe par de ama yan sa yin kaung ne hok ne yaw lo wa ta kho mauk saung ma ma shin ti la ba lo so yai pa au chi be tu so le takhu khu so chama ro wa le me pa ji ne me ne thon me pa lo ma ti yak ga yak yan tha da ho takhu khu so lo shin tu le pyatana so le takhu khu so phit bi chama so le takhu khu a lo myo phit tat de pyatana phit ko phit tat de ho chama ro wa ho pu pu le ပြောတော့ပူဆိုးတော့ဘောနော်ဟုတ်ပြောင်းပြောင်းလို့မရဘူးပြင်လည်းမပြင်နိုင်ဘူးအဲ့ဟန်ဆောင်ရတာမကြိုက်အဲ့ဒါကြောင့်ဟုတ်အဲ့ဒါပြောပြချင်တာတိလားအရင်စိတ်ပင်ပန်းတဲ့အလုပ်ဒီလုပ်ကြည့်ရသူများထင်မယ်ဟဲ့နင်တို့ live စေးတာပတ်စံရရပါတယ်မရအောင်မဟုတ်ဘူးဒါမှမဟုတ်လေသေအောင်စိတ်ဆင်းရရတယ် line ကြတဲ့အခါ view နေတဲ့အခါဝယ်မဲ့သူမရှိတဲ့အခါကိုကဒီပတ်စံကြီးကိုယူရမှာတအားကိုလေစိတ်ဆင်းရတာသေချင်လောက်အောင်ပဲတိလားအဲ့ကြတော့တချို့ client ဟိုဘောတချို့ကြတော့နားလဲပေးတယ် pressure မပေးဘူးလုံးဝမမေစင်တို့ lucky diamond ဆိုလုံးဝ pressure မရှိဘူးအဲတချို့ကြတော့လည်းသူတို့ကလည်းအပြစ်ပြောလို့မရအောင်ရှင်သူတို့ကလည်းဈေးရောက်ညင်လို့မှခေါ်တာဆိုတော့လေသိရမလားပေးထားတဲ့ဟာနဲ့ဟိုမရောင်းရဘူးဆိုမှတော့နည်းနည်းတော့ညို့မှာပေါ့နော်အဲကြတော့လည်းစိတ်ညစ်တော့အခက်ခဲတော့မရှိပါဘူးရှင်ဘာလို့လဲဆိုတော့ကျမကအကုန်လုံးနဲ့ခင်းနေရဆိုတော့ကိုကလည်းကူညီတတ်တဲ့လူလေမနေ့လာလည်းဘသူမဆိုပါရုပ်လက်မြန်မီကိုကကူညီတတ်တယ်အဲကြတော့ဘသူနာမည်ကြီးမှအချမ်းသာမှအဲ့လိုမဟုတ်ဘူးဒါသမျှလူအကုန်ကူညီနေကြဆိုတော့ဒီမှာလည်းအဆင်ပြေပါတယ်ကိုအတွက်ကိုတသက်ကြီးတော့ရုံမှန်နေတဲ့လူတော့မရှိပါဘူးအားငယ်တယ်ဆိုတာကျမပြောပြမယ်ရှင်ဟိုကျမဆိုရင်တအားကိုလေဟိုမရိုင်လဲအောင်နေတက်တဲ့မိန်းမမျိုးတွေမှာပါတယ်သို့တော်လဲလူပဲရှင်သိတယ်မလားတခါတလေကြတော့ဟိုတယောက်တည်းရုံးကန်ရတာနဲ့သူများအတိဘာမှမဟုတ်ပဲနဲ့ပြောဆိုတာတွေလဲခံရတာမျိုးတွေကြတော့လဲစိတ်တော့အနောက်ရှက်ရှိတာပေါ့နော်အဲ့လိုမျိုးပါဒါပေမဲ့လဲပြိုသွားတာမျိုးတော့မဖြစ်ဘူးပဲတော့မဘာလို့ဆိုတော့ဒါတွေကပြောနေတာတွေကဘဝမှာမဟုတ်တာဒီအကြီးကိုခံစားနေရင်သူတို့ဖြစ်စေချင်တာဖြစ်မှာပေါ့သူတို့ဖြစ်စေချင်တာဘယ်တော့မှအဖြစ်မခံဘူးကျမအဲ့လိုမျိုး handle လုပ်တယ်ကိုပါကိုလေ